မဲဆောင်မြို့မှာကျင်းပမဲ့ကြက်တိုက်ပွဲနဲ့ကြက်အလှပြိုင်ပွဲမှာမြန်မာကြက်တွေပါဝင်ရှင်ပြိုင်ဖို့မဲဆောင်မြို့စီပင်သာယာရေးကော်မတီကဖိတ်ခေါ်လိုက်ပါတယ်ဇေယချမ်းအေးသတင်းပေးပို့ထားပါတယ်ရှင်လာမယ့်တကြံကာလတွင်ထန်းနိုင်ငံမဲဆောင်မြို့မှာကျင်းပမဲ့ဘီးနောင်ကြက်တိုက်ပြိုင်ပွဲနဲ့ကြက်အလှပြိုင်ပွဲမှာမြန်မာကြက်တွေပါဝင်ရှင်ပြိုင်ဖို့မဲဆောင်မြို့စီပင်သာယာရေးကော်မတီတာဝန်ရှိသူတွေကမဲဆောင်မြို့မှာသတင်းစာရှင်းလင်းပွဲပြုလုပ်ပြီးဖိတ်ခေါ်လိုက်တာပါပြင်းအောင်ကြက်တိုက်ပွဲဟာရာစုနှစ်၄ခုကျော်သက်တမ်းရှိတဲ့ရိုးရပွဲဖြစ်ပြီးလာမယ့်ဧပြီ၁၇ရက်နေ့မှာဖွင့်ပွဲကျင်းပမှာဖြစ်ပါတယ်။မြန်မာကြက်နဲ့ထိုင်းကြက်တွေအရွယ်လူရှင်ပြိုင်နိုင်အောင်တန်းသူနဲ့အလေးချိန်ညှိတာတွေကိုပြိုင်ပွဲတာဝန်ရှိသူတွေကညှိနှိုင်းဝန်ဆောင်မှုပေးသွားမှာဖြစ်ပါတယ်။การประกวดแชโชน่าจะเริ่มมาคุมีละถ้ายังไงอยากจะရာစုနှစ်တွေချီပြီးကြက်တိုက်လာခဲ့တဲ့ပြင်းအောင်မျိုးတွေကနေစတင်ကစားခဲ့တဲ့ကြက်တိုက်ပွဲတွေကိုနှစ်သစ်တကြံမှာဝါသနာရှင်တွေကစားသွားမှာပါ။မြန်မာဘက်ကတိုက်ကြက်တွေလည်းပြိုင်ပွဲမှာပူးပေါင်းပါဝင်မှုတိုက်တွန်းထားပါတယ်တပ်ပရိနောင်နိုင်ကပင်တဲ့ထောက်ပလုတ်ကန်ကတည်းမီပပီဒီခွန်ကိုက်တလောပြလာတကြံကာလတွင်ရိုးရကြက်တိုက်ပွဲအပြင်မြန်မာထိုင်းရိုးရလက်ဝတ်ပွဲကိုလည်းထိုင်းနိုင်ငံကတာဝန်ယူပြီးကျင်းပသွားမှာပါမြန်မာထိုင်းရိုးရလက်ဝတ်ပွဲတွေနှစ်ဆင်ကျင်းပလာတာနှစ်ပေါင်း30ရှိလာပြီဖြစ်ပြီးမြန်မာနိုင်ငံသားတွေအနေနဲ့ပြိုင်ပွဲတွေနဲ့အတူထိုင်းနိုင်ငံရဲ့တကြံပွဲကိုလာရောက်ဆင်နွှဲနိုင်တယ်လို့ပွဲစီစဉ်သူတွေကပြောပါတယ်ตัวนี้จะจริงๆแล้วก็มีที่เยอะมากเราจะเป็นน้ำตกมีแรงမြန်မာထိုင်းရိုးရလက်ဝဲကိုလည်းနှစ်30ပြည့်ချစ်ကြည်ရဲ့အဖြစ်အခမ်းအနားနဲ့ပြုလုပ်သွားမှာပါမြန်မာနိုင်ငံဘက်ကမြောက်ပြည်မြို့စီမင်းသာရေးကော်မတီနဲ့ပူးပေါင်းပြီးတကြံပွဲကိုပူးပေါင်းဆောင်ရွက်နိုင်အောင်စီစဉ်နေပါတယ်လေကီวัดမနေก็จะมีความตั้งใจမြန်မာထိုင်းလက်ဝဲပွဲကိုဧပြီ12ရက်နေ့မဲဆောက်မြို့မြန်မာထိုင်းချစ်ကြည်ရဲ့တရားရှိမှာဖွင့်ဝဲပြုလုပ်သွားမှာပါမြန်မာနိုင်ငံသားတွေအနေနဲ့ကြက်တိုက်ပွဲရိုးရလက်ဝဲပွဲတကြံပွဲတွေနဲ့အတူမဲဆောက်မြို့ရဲ့လက်ပတ်စရာနေရာတွေကိုတွားလာနိုင်မှုမဲဆောက်စီပင်ကအကူအညီပေးသွားမယ်လို့သိရပါတယ်ကျွန်တော်ကဇေယချမ်းကြီးပါ